အခုမရောက်လိုက်ပြည်သူချားနဲ့တော့မယ်လို့စိန်ခေါ်လိုက်တာဒီကောင်ထွက်ကိုမလာရဲဘူးထွက်ကိုမလာရဲဘူးပြည်သူကပြန်អော်တာဒီကောင်မရောက်လိုက်လို့ဆိုရင်တော့လာမင်းတို့ပြည်သူချားနဲ့လာခဲ့လာခဲ့တိုင်းသူတိုင်းသားတွေချားနဲ့လာခဲ့အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာလာရဲလာကဲမရောက်နိုင်လာရဲလာစိုးဝင်လာရဲလာလာရဲဦးကြောက်ကြောက်မလာရဲဘူးໄຈທູမျိုးເນໄຈທູမျိုးເນຕະລິນກາງເລີຍຕະຄູເລີຍຊິເນາະໄຈທູမျိုးເນອ່ໄຊໄຊຕັດມາ44ສາກາສາຕັດມາມູກະລໍຖ້ວຍປີ້ຕົວວ່າບີເນາະຖ້ວຍປີ້ຕົວວ່າບີໄຈທູမျိုးເນອ່ໄຊໄຊຕັດມາ44ຕັດມາມູຖ້ວຍປີ້ຕົວວ່າບີຕັດມາ44ລາວກັນອຈາມະສິດຕາດີອະປູດິພິນໄລຊາລະບໍ່ຕື່ດໍຫູລູຕາຕີຢາບາຕັດມາ44ຕັດມາມູເບນີ້ກະຖ້ວຍປີ້ຕົວແດ່ສໍບໍ່ຕີຢາຕີບາແດ່ອຈາມະສິດຕາໄຈທູမျိုးເນຕັດມາ44ເນນີ້ເສັດແດ່ຈີຍ້ວມຍາຜິດແດ່ງັບບ ્યો ດໍໂລແກ່ຕະກີ້ຊောင်းພາດູຍິນຍາວປຽມາສະກັນຈົນດໍສາແດ່ຈີຍ້ວດີກູອິນອາມຍາສວາພິພ້ານຈັດປີດໍມາຕະອິນແຕຕະອິນຊင်းສິດຕາຕຽວຖ້ວບີ້ຕົວດີຢູ່ຕຸຊິດລາສຸປີດໍມາລ້າຍແລະມີແມ່ນຫນີຈາແດ່ລູຕີຢາບາແດ່ຄະຍາຕັດມາ44ຕັດມາອောက်ຊີຕະຍິນຍາກູແດ່ກິນປີເນໂຕອະມຍາຊົງປູຢາປີດໍມາອຈາຊົງຍາແລະຊິບາແດ່ຍະກຸອະເຈມາອຈາມະສິດກອງຊີສິດແດ່ແທມາတက်တွင်းပြူကွဲမှုတွေဆက်တိုက်ဖြစ်ပေါ်နေပြီးထိတ်တန့်အကြမ်းမတ်အရာရှိတချို့ပါဖန်စီစစ်စေးခံနေရပါတယ်ခင်ဗျာဒါအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့အတွင်းဘက်ကဟာတွေပေါ့နော်ဟုတ်ကဲဒါရီကတော့ဒီနေ့မနက် morning အကြောင်းပေါ့နော် morning တက်တာကျွန်တော်တို့โอ้มอนี่มาทีนี้มะแน่มานักขึ้นมาပြောလိုက်တဲ့ဟာလေးတွေပဲဖြစ်ပါတယ်။အားလုံးမိဘပြည်သူများဒါစိတ်ရကြမှာချင်းကိုယ်ချမ်းသာချင်းများနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့လည်းဒါပြောဖို့ပြောရမယ်အတွက်အကြောင်းမပြောမဖြစ်လို့ပြောတာပါ။နော်အားလုံးမင်္ဂလာနက်နက်ခင်းလေးပါမင်္ဂလာနက်နက်ခင်းပါအားလုံး။နော်အဲ့တော့ပြည်သူချားတဲ့သွားကြမယ်။တိုင်းသူတိုင်းသားတွေရဲ့ချားတဲ့ကိုသွားကြမယ်။တောင်ပေါ်မြေပြန့်အမြဲမခွဲတွေ့စီကြမယ်ညီညွတ်ကြမယ်။အဲ့ဒါဆိုလို့ရှိရင်တော့စကားစားရီယာဘယ်လိုမျိုးတွေးခွဲခွဲကျွန်တော်တို့ရီယာကွဲသွားမှာမဟုတ်ပဲねအမြဲတမ်းစီးလို့ညီညွတ်နေကြမှာဖြစ်တယ်เนาะနင်းလဲတဲ့မှန်ကန်တဲ့စကားပြောအေးငါပြောလေမာလာခိုးရင်ခိုးတယ်လို့ပြောလေအာပါဖြစ်လေကြားလားဟိုအောက်ကနေပြီးတော့မှမင်းတို့တွေမင်းတို့တွေနေရလာမရှာနဲ့ကြားလားမင်းတို့နေရမားနေမင်းတို့နေရမားနေကြားလာလို့နေရမှားတယ်လို့ပဲပြောချင်တယ်ကဲပြန်ဆုံးကြမယ်ကျွန်တော်တို့ကိုပြည့်တယ်မင်္ဂလာပါအော်ကိုပြည့်မင်္ဂလာပါမင်္ဂလာပါကိုနေတည်းရဲ့သတင်းတူတွေကိုအမြဲတမ်းပြောပြပေးပါဟုတ်ကဲ့ပြောပြပေးပါမယ်ခင်ဗျလေးစင်တော် USA အလူရှင်တွေအများကြီးကျေးဇူးတင်ပါတယ်နော်ဒေါ်လာအင်အားစုတွေအတွက်မိသားစုတွေအတွက်ကိုအများကြီးအခက်ခဲတွေအကြက်တဲတွေအများကြီးကြားရတဲ့နေပြီးတော့မှဝန်ရံကူညီပေးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်တိုင်းသားတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒေါ်လာဘတ်တော်သူဘတ်တော်သားတွေအားလုံးကိုအမြဲတမ်းလုံးလုံးကြီးနေပြီးတယ်ကောက်ပဲပြီးတယ်ဆောင်းချောက်ပြီးထားတဲ့အတွက်ကြောင့်လည်းအများကြီးကျေးဇူးတင်ပါတယ်เนาะအဲ့တော့တိုင်းသားတွေရဲ့မေတ္တာစေတနာတွေကိုသိကျင်ခီးသွားပါเนาะရန်ကုန်မြို့မှာပဲအဲကလတ်တိုင်းလိုက်ပြီးတော့အိမ်ပြန်လိုက်ကလတ်တိုင်းလိုက်အိမ်ပြန်လိုက်မန္တလေးမှာနေပြီးတော့မှညနေဆိုလို့ရှိရင်နိုင်ကလတ်တက်မယ်ဘားတက်မယ်ဒါတွေကနိုင်ငံကြီးသားမှပြီးသားတဲ့အလုပ်တွေဖြစ်တယ်เนาะကျွန်တော်ပြောချင်တာကလတ်သွားမယ်ကဲမယ်ဒါတွေကဘာလဲနိုင်ငံကြီးသားမှပြီးသားအောင်เนาะ
လူမပီးသားတဲ့သူတွေအလုပ်တဲ့လုပ်ရဖြစ်တယ်။နော်အဲ့တော့ကျွန်တော်တို့လူပီးသားခြင်းနဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတကယ်ပီးသားခြင်းနဲ့ဆိုလို့ရှိရင်ကင်းပြည်နယ်တွေကိုခီးသွားပါ၊ကင်းနီတွေကိုခီးသွားပါ၊ကချင်ကြားကင်းချင်းပမာမော်ဒကန်ရှမ်းအားလုံးကိုခီးသွားပါလို့ပဲကျွန်တော်အကြံပြုခြင်းနဲ့နော်ဟိုကလက်တက်မဲ့ပတ်စံတွေကိုစုလိုက်ခီးသွားပါနော်အဲ့ဒါဆိုလို့ရှိရင်မြန်မာနိုင်ငံရဲ့အရင်းမြစ်တွေအကြောင်းသိရမယ်တိုင်းသူတိုင်းသားတွေရဲ့စိတ်သဘောတဘာဝအပြည့်အဝကိုသိရမယ်ဟုတ်ပြီလားသူကွဲနေတာမဟုတ်ဘူးစီလုံးနေတာပါအဲ့ဒီစီလုံးချင်းရဲ့အနှစ်သာရဘယ်လိုရှိလဲဆိုတာကိုဒါကျွန်တော်တို့ဖော်ထုတ်ပါရှင်းတမ်းကြပါလို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်နော်မနေ့ကတော့ကျွန်တော်ဒီကတလဘောဟင်းလေးချက်ချူပါတယ်တလဘောဟင်းလေးအရန်ကောင်းပါတယ်တလဘောဟင်းဥပမာတကယ်မြင့်ဝါမြင့်အဲ့ဒီယာနေပြီးတော့မှသူတို့တွေကဟိုသွားပြီးတော့မှအော်နှုတ်တာလားခုတ်တာလားမြင့်ကြတော့ခုတ်တယ်လို့ပြောခုတ်တာဖြစ်သွားခုတ်တယ်ပေါ့နော်ဟာလာဟာလာဂီလို့ပြောပါလားအာဟာလာဂီအော်အောက်ကနေกินတယောက်ကกินတယောက်ကလာပြီးတော့မှဟောဟောဆလာဆောလို့လာပြီးပြောတဲ့တော့ကျွန်တော်ဟာလာဂီလို့ပဲပြောလိုက်မယ်နော်မင်္ဂလာပါအာစိတ်တကောင်လောက်ပြီးပါတဲ့ဆောတိုင်ဂါဖက်မီလီဟာဆောတိုင်ဂါဖက်မီလီလာခဲ့လိုက်ပါတဲ့နော်လာခဲ့လိုက်ပါစိတ်ကောင်းလောင်းပြီးပါလာယူပါလက်ကတ်တောင်လဲငါတို့ဒီရပဲပို့ပြရမယ်နော်အာဒေါ်လာကြီးပတ်တော်သူပတ်တော်သားတွေအတွက်ကိုအကောင်ဆုံးဒီနေရာဘုရားဘုတင်ဟာတွေ့ရမလားဟုတ်လားနေသားမရှိဘူးဖားချမ်းအာနေသားမရှိအရာတွေကားတွေနဲ့တည်ပါဒီလူလာကိုတင်ဒေါ်လာကြီးပတ်တော်သူပတ်တော်သားတွေကအလုပ်လုပ်တယ်နော်ဟောပြည်သူလူထုလူတန်းသားတဲ့ငွေတွေကိုအလက်ကမထားဘူးအမွေးမိလေးလေးလှုပ်ပေးပြီးတော့မှရှည်တန်းဆင်းမျက်နှာပြင်တော့အကုန်ပြင်ဆင်ပေးထားငါခုလဲမွေးထားရနော်ငါခုလဲအများကြီးမွေးထားပေးထားတယ်နော်ဟင်းစားမရှိရင်လာပြောခေါင်းတိုင်းပတ်တော်သူပတ်တော်သားလေးဟမ်အရှိအတွက်ကိုအကုန်လှုပ်ပေးထားတယ်ဩစလာဆိုင်လို့ပြောတာသားရဲ့ဩစလာဆိုင်ပါဟုတ်ကဲ့ဩစလာဆိုင်အဲ့တော့တဘာဝအတန်နေမယ်စိတ်တန်လေးတွေချက်တန်လေးတွေဓာတ်ကြီးချားရမယ်ပေါ့နော်လေးလေးကတော့တဖြူဖြူနဲ့အခု channel မှာဘာကောင်းတွေရှိလဲကျွန်တော် channel မှာတော့စိတ်လေးတွေရှိပါတယ်ချက်ကလေးတွေရှိပါတယ်ဝက်ရှိတယ်ဘယ်မရှိအဲ့မရှိဘူးနှုတ်ဆက်လာမလားလာဒီလာဒီလာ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 ဒီမလားလာဒီမလားဒီမလားလာနှုတ်ဆက်အဲ့ချစ်စရာလေးအများကြီးပဲစိတ်ကတနစ်ကိုနှစ်သားခွဲပွားွားတာလားမသိဘူးနှစ်သားခွဲပွားတယ်ကျွန်တော်မနေ့ကတော့မေးကြည့်တယ်စိတ်ကနှစ်သားခွဲပွားတယ်တဲ့ sorry အကောင့်မှားပါလို့အားလုံးပဲပြတ်ဆုံးရအောင်နော်